ရော့ရာယာဒီတာဝါအကျောင်းငယ်တော့ကြိုက်ခဲ့တဲ့ Riot တွေပဲချွေးထွက်များခြင်းကြောင့်ရင်းနှီးတဆဆုံရှုံမှုများကိုပြန်လည်ဖြစ်ခြင်းမျိုးကိုအကောင်းဆုံး Riot ဘကုတိုင်းဒေသကြီးတောင်ကုန်းမြို့နယ်ကျွန်းကုန်းနယ်မြေရဲစခန်းအပိုင်းနယ်မြေထဲမှာတောင်ကုန်းလေတပ်စခန်းမှာအမောင်းတင်ကြက်လျင်တစည်းဟာဒီနေ့ဧပြီလ3ရက်နေ့နနက်7နာရီဝန်းကျင်ကလေ့ကျင့်ပြန်တမ်းရေးပြတ်ကျခဲ့တယ်လို့ကနဦးသတင်းရရှိထားပါတယ်7နာရီမထိုးခင်တော့ဘောနော်အဲ့လောက်လေးပြီးလိုက်တာဒီဖက်ကြည့်လိုက်တာပဲနောက်ဖက်ကိုထွက်ကြည့်တော့ဟိုလေရင်ဘယ်လိုဖြစ်တာမြင်တွေ့ရတာပေါ့အဲ့တော့ရွာတွေကအိမ်လေးအိမ်ပေါ်မှာဆီကျပြီးတော့မီးတောင်ပါယူပြီးပေါ့အဲ့အိမ်ဟာအာတတ်လို့ငိမ့်ဟိုကုန်သွားပါလေဘာကွာလက်ခွင်းနဲ့မှအစီအမံနဲ့ကြတော့မီးတောင်တာကိုတော့ငိမ့်ကုန်ပါလေအဲ့လီရင်ပြတ်ကျမှုဖြစ်စဉ်ဖြစ်ပွားရာနေရာကိုတာဝန်ရှိသူတွေပရာဟိတအသင်းအဖွဲ့တွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေမိသားတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်နေပါတယ်ကျွန်တော်တို့တည်င်းရတောင်ကူခရိုင်မိသားကတော့ဟိုပေါ့ဆယ်နာရီ35လောက်ကဒီလေရင်တစည်းဒီလက်ကွက်ထဲကျုံကောနောက်ပိုင်းလေကွက်ထဲကိုဗာပြစ်ကြပြီးမိလောင်မှုဖြစ်တယ်ဆိုတာတတင်းရတာနဲ့ကျွန်တော်ဦးစီးပြီးဟောပေါ့အတောင်ကမိသားရင်တစည်းပေါ့ဒါဒီမျိုးသက်ကမိသားရင်တစည်းအခြေချင်းထွက်သွားပြီးဒီအခင်ဖြစ်တဲ့နေရာကိုရောက်ရှိအကူကြီးညှိနှိုင်းခဲ့ပါတယ်ရောက်တဲ့အခါကျတော့လေဒါအခုမြင်တဲ့အတိုင်းပဲကျွန်တော်တို့လက်ကွက်ကျုံကောရဲ့အနောက်ဘက်ဒါ၄မိုင်လောက်ဦးပြီးတယ်ဒီလက်ကွက်ထဲမှာရောက်နေတဲ့အခါကျတော့ဒါမိသားကတော့အနည်းဆုံးနေရာကိုကျွန်တော်တို့ဝင်ခဲ့တယ်ပေါ့ဒါမှမဟုတ်ဒီမှာတော့လူနဲ့ကျွန်တော်တို့မိသက်ဆွေးဦးရင်းနဲ့ပဲဝိုင်းဝန်းနှိမ့်သက်တယ်ပေါ့ဒီမှာတော့ဒီမောင်းနဲ့ဘုံဘိုက်တော့တယောက်တော့ပါတယ်လို့သိရတယ်သူတော့ဒီအပြင်းနဲ့တန်းရနဲ့ဒါတောင်းမစိဦးပရာဟိတအဖွဲ့ကနေပို့ထားတယ်လို့ဒါသိရပါတယ်ပြကြရိတ်လေးဟာတက်မတော်လေးမှ F7 အမျိုးအစားအမောင်းတင်ချက်လေးရင်ဖြစ်တယ်လို့သိရပြီးလေးရင်ပြကြရိတ်အကြောင်းရင်းကိုတော့မသိရသေးပါဘူး